နော်ဒီခါမှာဘူဖြူရဲ့မြေနီလန်းဆွဲတခြင်းဂီတာဆိုလိုလေးကိုလက်ဆက်လေးလုပ်ပေးချင်ပါတယ်။ဒီတခြင်းရဲ့ဆိုလိုက country ပုံစံလေးပေါ့နော်။ဒီထားတဲ့ပုံစံကလည်းတော်တော်လေးကိုမိုက်ပါတယ်။ဆိုတော့ဒီတခြင်းရဲ့ဆိုလိုလေးကိုကျွန်တော်တို့လက်လေးချင်းခံအနေနဲ့ဒီနေ့မှဆိုလို့ရှိရင်လည်းကိုယ်အတွက်တော်တော်လေးကိုအကျိုးရှိတဲ့ဆိုလိုလေးဖြစ်ပါတယ်။ဆိုတော့ကျွန်တော်ဒီဆိုလိုလေးကိုစပြောလေ့လာကြည့်မယ်။ကျွန်တော် G position မှာတီးရမယ်ပေါ့နော်။ကျွန်တော် D position တစ်ခုတည်းမှာပဲတီးလို့ရှိရင်အဆင်ပြေတယ်ဆိုတော့ကျွန်တော်ဒါလေးကိုစပြောတီးကြည့်မယ်ကျွန်တော်ဒီကနေစမယ်ကျွန်တော် A ပိုင်းလေးအရင်ဆုံးတီးကြည့်မယ်ဒါက2ကျိုးရဲ့3ကွက်ပေါ့နော်ကျွန်တော်ဒါကိုတီးတဲ့အခါမှာအဲ့လိုအပြတ်လေးနဲ့တီးရမယ်ပေါ့နော်အဲ့လိုအတန်အပြတ်လေးနဲ့တီးရမယ်အဲ့လို break လေးလောက်ရမယ်တီးပြီးရင်လွတ်လိုက်မယ်ပြီးတဲ့အခါမှာဒါကြတော့2ကျွဲ5ကွက်ဆိုတော့ပြီးရင်3ကျွဲ5ကွက်ကိုတက်သွားမယ်ဆိုတော့အဲ့ဒါနောက်ခေါက်တီးရပါတော့နောက်ခေါက်ပြန်လာမယ်ပြီးရခါမှာအဲ့ဒါလေးပါတော့大家3ချုံ5ခွက်3ချုံ4ခွက်ပြီး4ချုံ5ခွက်ဆိုတော့အဲ့ဒါလေးပေါ့နော်အဲ့ဒါပြီးရင်ကျွန်တော်တို့ကအဲ့ဒါကိုပြန်ဆက်ပြီးတော့တီးရမယ်ပြန်ဆက်ဖို့အတွက်ဒီလုံးလေးကိုထည့်တီးရမယ်မီဖာပေါ့နော်ဒါက3ချုံရဲ့4ခွက်နဲ့5ခွက်ဆိုတော့အထီးပြီဆိုရင်အဲ့ဒါလေးတီးမယ်ပြီးရင်ခုနတီးခဲ့တဲ့အောင်ပဲပြန်တီးမယ်အဲ့ဒါလေးပေါ့နော်အဲ့ဒါပြီးလို့ရှိရင်ကျွန်တော်ဒီနားမှာနည်းနည်းလေးရှုပ်တဲ့စကေးလေးတီးရမယ်အဲ့ဒါလေးပေါ့နော်ကျွန်တော်အဲ့ဒါကိုတကယ်တော့ဒီနားမှာ open string ပုံစံနဲ့တီးလဲရတယ်ပေါ့နော်အဲ့လိုပုံစံနဲ့တီးချင်လဲရပါပေါ့နော်ဒါပေမဲ့ကျွန်တော် open string နဲ့တီးမယ်ဆိုလို့ရှိရင်ကျွန်တော် key chain ွားတာတွေ key အပြောင်းလဲဖြစ်တဲ့အခါမျိုးတွေကြာလို့ရှိရင် open string ကတီးရတာတိတ်အဆင်မပြေတော့ပေါ့နော်အဲ့တော့ဒီတခြားပုံစံတီးဖို့အတွက်ပြန်တခါပြန်လေ့ကျင့်ရမယ့်ပုံစံမျိုးဖြစ်သွားနိုင်တယ်ဆိုတော့ကျွန်တော်ဒီလို overstring မဟုတ်တဲ့ position နဲ့တီးတာကီးချိန်းတာတွေပါတယ်ကီးအပြောင်းလဲရှိတဲ့အခါမျိုးတွေမှာတီးလို့ပိုအဆင်ပြေတယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီ scale လေးကိုစပြီးတီးကြည့်မယ်ဒီ scale ပုံစံလေးကတဆက်ထဲအရှိတီးရတာပေါ့နော်ဆိုတော့ဒါတကွက်ချင်းစီကျွန်တော်ရှင်းပြမယ်ဆိုလို့ရှိရင် light တီးတဲ့အခါမှာကြံခဲတာမျိုးယောရတာမျိုးဖြစ်နိုင်တယ်ဆိုတော့ကျွန်တော်ဒါကိုတကွက်ချင်းစီမရှင်းပြတော့ဘဲနဲ့ဖြည်းဖြည်းလေးပဲတီးပြလိုက်မယ်ဆိုတော့ကျွန်တော်ဒီကနေစမယ်3ချိုးရဲ့2ခွက်ကနေစမယ်3ချိုးမှာပေါ့နော်ဒါ re mi fa ပေါ့နော်အဲ့ဆိုရင်ကျွန်တော်ဖြည်းဖြည်းလေးပဲတီးကြည့်မယ်မလာဆုံးနဲ့ပေါ့နော်၄ချိုးရဲ့၄ခွက်မလာဆုံးနဲ့အဲဆိုကျွန်တော်တစ်ခါပြန်သေးကြည့်မယ်
ျွန်တော်တစ်ခါပြန်သိချင်မယ်ဆိုတော့သူစကေးပုံစံအဲ့ဒါလေးပဲပေါ့နော်အဲ့ဒါကိုကျွန်တော်တို့ကအမြန်တီးရမယ်တချင်နဲ့မှဒီထက်ပြန်တယ်ပေါ့နော်ဆိုတော့စကေးပုံစံကတော့ဒါလေးပဲအဲ့ဒါကိုမှကျွန်တော်ရှင်းပြထားတာတိတ်ပြီးတော့မရှင်းဘူးနည်းနည်းရောနေသေးတယ်ဆိုလို့ရှင်ကျွန်တော်အရှိမတက်လဲထည့်ထားပြရပေါ့နော်တက်ကြည့်ပြီးတော့ဒီတာကိုယ်အတွက်ပို့ပြီးတော့ရှင်းပါလိမ့်မယ်ဆိုတော့ကျွန်တော်အဲ့ဟာပြီးသွားပြီဆိုလို့ရှင်ကျွန်တော်ဒီနားမှာပေါ့နော်ဒီမှာအဆုံးသတ်သွားရဲဆိုလို့ရှင်ကျွန်တော်ဒီကနေပြန်စမယ်အဲ့ဒါလေးတီးရမယ်ပေါ့နော်အဲ့ဒါကြတော့ဒါ၅ခွက်ပေါ့နော်၄ချောရဲ၅ခွက်ကနေစမယ်ဒီမှာလဲကျွန်တော်တို့ကအလုပ်တီးခဲ့တဲ့ပုံစံလေးပဲပေါ့နော်ကျွန်တော်တီးပြီးလို့ရှင်အလုပ်ပြန်ပြီးတော့အတန်ဖြတ်လိုက်မယ်ဒါကြတော့၃ချော၄ခွက်ဆိုတော့ပါလေပေါ့နော်နောက်ခေါက်တီးမယ်ပြီးတဲ့ခါမှာအဲ့ဒါလေးတီးမယ်အဲ့ဒါကြတော့ဒါ3ချွဲ4ခွက်မီဖာမီရေပေါ့နော်မီဖာမီပေါ့နော်ပါလေပေါ့နော်အဲဆိုရင်ကျွန်တော်တစ်ဆက်တည်းတီးမယ်ဆိုရင်အဲ့ဒါပေါ့နော်ပြီးတဲ့အခါမှာကျွန်တော်တို့ဒီလုံးလေးကိုတီးမယ်ပြီးတဲ့အခါမှာပြန်ဆက်သွားတယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်အဲ့လိုပုံစံလေးပါနော်ဆိုတော့ကျွန်တော်တို့ကဒီအခြေအားဟာအလားတီးပြင်မီဖာပြန်တီးပြင်ဒါကျွန်တော်တို့အစအရှိမတီးခဲ့တဲ့အတိုင်းပဲပြန်တီးမယ်ပြင်ဆိုတော့ကျွန်တော်တို့ကဒီအခြေအားအတိုင်းပဲနောက်တစ်ခေါက်ပြန်တီးရပါနော်အစအဆုံးပြီးရခါမှလည်းဒီစကေးဝင်ပြန်တီးတော့မယ်နောက်ဆုံးတစ်ခေါက်ဒုတိယတစ်ခေါက်ပါပေါ့နော်ဒုတိယတစ်ခေါက်မှာအလားတီးပြီးလို့ရှင့်တော့ကျွန်တော်တို့ဒီဂီတာမဟုတ်ဘဲနဲ့ကီးဘုတ်ဆိုလိုလေးပေါ့နော် KB ဆိုလိုလေးဝင်လာတယ်ဒါတော့လိုက်မတီးလည်းဖြစ်တယ်ပေါ့နော်တကယ်လို့လိုက်တီးမယ်ဆိုရင်လည်းအားလေးပေါ့နော်ကျွန်တော်အဲ့လိုအမြန်လေးတီးထားတယ်အဲ့ဒါကို၃ချိုးရဲ့၄ခွက်နဲ့၅ခွက်ထားမှမယ်ပြီးရင်2ချို3ခွက်ပြီးတော့5ခွက်6ခွက်ကိုဆက်လိုက်တယ်ပေါ့နော်ပြီးရင်ကျွန်တော်6ခွက်နေပြီးတော့8ကိုဆက်လိုက်မယ်ပြီးရင် pull off 3ချို9 3ချို5ထားမှာမယ်အလိုလေးပါနော်3ချိုးရဲ5ခွက်နဲ့4ခွက်အလားလေးပါနော်အဲ့ဆိုရင်အလိုတန်နေပါတော့ပြီးတော့အဲ့အောင်ပဲနောက်တစ်ခေါက်ပြန်တီးရဲဆိုတော့ကျွန်တော်ဒီဂီတာဆိုလိုလေးကိုပဲအစနေပြီးတော့ဖြည်းဖြည်းလေးတစ်ခေါက်ပြန်တီးကြည့်မယ်
အဲ့ဒါဆိုလို့ရှိရင်သူရဲ့ဆိုလိုတာတလောက်ပဲပေါ့နော်ဒါလေးကိုလက်လက်ချင်းကအနေနဲ့အမြဲတည်ကျင့်နေမှာဆိုလို့ရှိရင်လည်းကိုယ်အတွက်အများကြီးအကျိုးရှိပါတယ်ဆိုတော့ဒါလေးကိုဖြည်းဖြည်းချင်းစီလေ့ကျင့်ကြည့်ပါအဆင်ပြေမယ်လို့မျှော်လင့်ပါတယ်